ကျင်နိုင်ငံရေးပါတီ၃ခုကပေါင်းစည်းလိုက်တဲ့ပါတီအသစ်ကိုကချင်အမျိုးသားကွန်ကရက်ပါတီ KNCP အနေနဲ့ခေါ်ဆိုဖို့ယာယီသတ်မှတ်ထားပြီးမူဝါဒနဲ့ရှေ့လုပ်ငန်းစဉ်တွေကိုဆွေးနွေးခဲ့ကြတယ်လို့ပါတီခေါင်းဆောင်တွေကပြောဆိုလိုက်ပါတယ်။ကျွန်တော်တို့အနေနဲ့နာမည်ကတော့ကချင် National Congress Party ဖြစ်တဲ့ logo တစ်စိုက်ကကချင်အမျိုးသားအလံဒါနဲ့လည်းအပေါ်ဒီအောက်ဆိုင်နဲ့လာရင်ဘောက်မှာကျေပြူတဖွဲ့နဲ့အဲ့ဒါကိုကျွန်တော်တို့ဒီနေ့တဲ့မီဒီယာနဲ့အခုနားထောင်နေတဲ့ကျွန်တော်ရဲ့ကချင်ပြည်သူတွေအားလုံးပဲကျွန်တော်စတင်ကြေညာလိုက်ပါတီရဲ့နာမည်နဲ့အမတ်တစိတ်ကိုလည်းမကြခင်မှာလူထုကိုချပြပြီးတော့အတည်ပြုချက်ရယူသွားမယ်လို့ကချင်ပြည်နယ်ဒီမိုကရေစီပါတီဥက္ကဋ္ဌဒေါက်တာတူးကြကပြောပါတယ်ဆိုရသည်ဒီမန္တတုံးစစ်တီးရဲ့လူထုညီလာခံမှာအတည်ပြုချက်ရမှာဖြစ်တယ်ဆိုတာရှင်းပြခြင်းနော်တခုကဘာလဲဆိုလို့ရှိရင်အခုကျတော့ KNCP ဆိုတာတာတီယောပါတီမဟုတ်ဘူးကျတော့ကဒီဟာပါတီတခုကိုဒီဆောက်ဝဲဝဒီဆောက်တောင်းမယ်ဆိုလို့ရှိရင်နာမည်ဘလူမင်းကောင်းမလဲဆွဲဟာဘူးကျတော့သုံးပါတီကဘလူမင်းခေါ်တော့ကောင်းမယ်ဆိုတဲ့သဘောတူညီသလားဟုတ်တယ်ဒါပေမဲ့ဒီလူထုကိုလည်းဒီရဲ့ဒီအတိပြအတိပြပြုပေးမှုအတိပြပြုပေးမှုမရရှိဘူးFebruary လ20ရက်နေ့ကကချင်ပြည်နယ်မြစ်ကြီးနားမြို့မကြွယ်ခမ်းမမှာကချင်နိုင်ငံရေးပါတီများပေါင်းစည်းရေးကော်မတီ KPMC ရဲ့အထူးအစည်းအဝေးကိုတက်ရောက်လာသူတွေနဲ့သတင်းမီဒီယာတွေကိုပါတီခေါင်းဆောင်တွေကပြောဆိုလိုက်ခြင်းဖြစ်ပါတယ်။ဒီနေ့ဒီအချိန်မှာဆိုကျွန်တော်ပေါင်းစည်းလာနိုင်ပါပြီ။2018 January 23ရက်နေ့မှာ YMCA သဘောတူညီချက်အရကျွန်တော်ကလက်မှတ်ထိုးပြီးမှအခုပေါင်းစည်းလာခြင်းဖြစ်ပါတယ်။2018February 15-16မှာကျွန်တော်ဒီပါတီနာမည်တစ်စိတ်ကိုလည်းကျွန်တော်ရွေးချယ်နိုင်ခဲ့တယ်။ဒါကိုပြည်သူလူထုကိုမကြာခင်မှာဒါမဲ့ March 30ရက်နေ့မှာကျွန်တော်ချပြဖို့ဖြစ်ပါတယ်။ကျွန်တော်အဲ့ဒီကနေအတီယူမှကျွန်တော်ကချင်းတပြည်လုံးကျွန်တော်စီယုံကြီးအနာဂတ်လုပ်ငန်းတွေကိုချမှတ်တော့မှာဖြစ်ပါတယ်။ပေါင်းစည်းလိုက်တဲ့ကချင်နိုင်ငံရေးပါတီ၃ခုကတော့ကချင်ဒီမိုကရက်တစ်ပါတီ KDP ကချင်ပြည်နယ်ဒီမိုကရေစီပါတီ KSDP ကချင်အမျိုးသားကွန်ကရက် KNC ပါတီတို့ဖြစ်ကြပါတယ်။မတ်လ31ရက်နေ့မှာပြုလုပ်မဲ့ကချင်နိုင်ငံရေးပါတီတွေနဲ့လူထုတွဲဆောင်ဆွေးနွေးပွဲကိုကချင်အမျိုးသားများအတိုင်ပင်ခံအဖွဲ့ကဥဆောင်ပြီးကျင်းပပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်။အခုရထားတဲ့ပါတီအမှတ်တရစိတ်နဲ့နာမည်ကိုတရားဝင်အသုံးပြုနိုင်ဖို့ကချင်ပြည်သူတွေရဲ့သဘောထားတွေကိုရယူရမှာဖြစ်တဲ့အပြင်ရွေးကောက်ပွဲကော်မရှင်ကမှတ်ပုံတင်ချပေးမှသာအသုံးပြုလို့ရမှာဖြစ်တယ်လို့ဒေါက်တာတူးကြကဆက်ပြောပါရယ်ချမှတ်လိုက်တဲ့ရှေ့လုပ်ငန်းစဉ်တွေကတော့ပြည်내ပေါင်းစည်းမှုကိုအခြေခံတဲ့ပြည်ထောင်စုမူဟပေါ်ရည်တည်ရန်ဖက်ဒရယ်စနစ်ကိုအခြေခံသောဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုစနစ်ကိုဖော်ဆောင်သွားရန်နိုင်ငံသားများ၏အကျိုးစီးပွားကိုရှေ့ရှုသောတာတူညီမျှစီးပွားရေးစနစ်ကိုဖော်ဆောင်သွားရန်နိုင်ငံတကာအဆင့်မီသောပညာရေးစနစ်ကျန်းမာရေးစနစ်နဲ့ငင်းချမ်းသာယာဖွံ့ဖြိုးတိုးတက်တဲ့လူမှုဘဝကိုတည်ဆောက်သွားရန်စတဲ့အချက်တွေဖြစ်ပါတယ်။ကချင်နိုင်ငံရေးပါတီတွေပေါင်းစည်းနိုင်ရေးကိုပြီးခဲ့တဲ့2013ခုနှစ်ကတည်းကစတင်ပြီးတော့လှုပ်ဆောင်ခဲ့ကြပြီမဲ့2018ခုနှစ်ဖေဖော်ဝါရီလ23ရက်နေ့ကကချင်ပြည်နယ်မြစ်ကြီးနားမြို့မှာရှိတဲ့ YMCA ခန်းမမှာပြုလုပ်တဲ့ကချင်နိုင်ငံရေးပါတီများပေါင်းစည်းရေးကော်မတီ KPMC ရဲ့အစည်းအဝေးကနေပါတီတွေပေါင်းစည်းနိုင်ဖို့သဘောတူလက်မှတ်ရေးထိုးခဲ့ကြတာပဲဖြစ်ပါရဲ့ရှင်။